လာမဲ့ကျွန်တော်တို့အခုရှင်းနေဒါဒီနေ့တရက်ရှင်းနေရစပြီးတော့ကျွန်တော်တို့ဒါမဲဆွဲစီဦးစီလုံရေးကာလဖြစ်လာဒီကာလတွေမှာလည်းကျွန်တော်တို့လူမျိုးရ KTV ကိုည7 နာရီမှာပိတ်ဖို့ဆိုပြီးကျွန်တော်တို့နိုင်ငံရေးရပ်မှတ်ထားကြတယ်အေးဝင်ကြတာပါမယ်ဒါကြောင့်7 နာရီမှာပိတ်ပြီးပါ7 နောက်ပိုင်းမှာကျွန်တော်တို့အခါအားလျော်ကျွန်တော်တို့နိုင်ငံစစ်ဆေးပါမယ်အဲ့တော့ KTV တို့ဘာလို့ကျွန်တော်တို့7 နာရီပိတ်ရတယ်အကြောင်းရှိပါတယ်။ဘာလို့လဲဆိုတော့ကျန်တဲ့ကျွန်တော်တို့ရက်ွက်ထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကလူစိမ်းအဝင်တဲ့ပတ်သက်လို့ကျွန်တော်တို့ဒီအုပ်ချုပ်ရေးအာဏာပိုင်ဖွဲ့စည်းရာကတွေနဲ့ပေါင်းပြီးတော့အဲစင်းတွေစစ်ပါတယ်။ KTV ပဲဆိုတော့စစ်ပါတယ်။အဲ့တော့ဖောက်ခွဲလုပ်တဲ့လူတွေကဒီအချက်လက်ကိုသူကသိတဲ့အတွက်ဒီမှာစားတော့တယ်မှာစားတော့တယ်ဒီမှာသူနေလိုက်ညာလုံးတော့သူနေစားတဲ့ချိန်မှာအဲ့မှာမှာပြီးစားတယ်အဲ့မှာညာလုံးတော့နေတယ်သူတည်င်းထောင်လန်းစီကရှိအောင်ထောင်လန်းမယ်ပိုင်ပြီဆိုလို့ရှိရင်အဲ့ရနေဖတ်ပြီးလုပ်မယ်ပြီးရင်ဒီထဲမှာပဲပြန်ပြီးဒါဆိုရင်ကျွန်တော်တို့အနေနဲ့ရှာဖွေရကာဝယ်တားစီရအခက်အခဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က7 နာရီမှာပြေးခိုင်းနေဖြစ်ပါတယ်